ျွန်တော်ကူးမြင့်ပေါ့အိမ်မှာအဲကျွန်တော်အခုလက်ရှိကတော့ဆက်ပြေးနေတာပေါ့ချင်းတဲ့ကုန်စင်မတက်ရလိုက်တာရလဲရကားလာတယ်မြင်းနေဟိုပြန်ပြီးတော့တိုင်မှမတိလိုက်ဘူးဖြစ်တဲ့အချိန်တော့ဒီလိုပဲပေါ့ကိုမိသားစုနဲ့ကိုနေတယ်စားတယ်ဒီဖြစ်သွားပြီဆိုရင်နောက်ပိုင်းပေါ့ကူပဲဝင်းစားရှာတော့မရှာလို့ရမိသားစုကဘယ်လိုစားမလဲကောင်းတော့ကကျမကိုတာဝန်ကြီးအောင်သူရှာကြည့်တယ်။ပါသမီးကိုလည်းတာဝန်ကြီးအောင်သူရှာကြည့်တယ်။အခုချိန်မှာကျမတို့လုံးဝမစားသင့်ဘူး။မစားသင့်လည်းကျမကဘာလုံးဝမရှိဘူး။စားနေရတယ်။တာသမီးပြီးတဲ့ဟာတွေပဲစားတော့။ဒါမဲ့ကျွန်တော်တာသမီးပြီးတာကိုပြီးတာကိုကျွန်တော်သိမ့်ကြိုက်။ပေါ့ဘူးပဲကြိုးစားပါစားရှာ။သိကြတော့ကျွန်တော်မကြား။သိနေကြရင်ကြားပါမယ်။သိကြတော့မကြား။မရဘူးဆိုတဲ့အလုပ်ကိုမရှိဘူး။ရအောင်လုပ်တယ်။ဒါငကိုကောင်းတဲ့စိတ်ဓာတ်လက်ရှိကတော့ကိုပိုင်အိမ်ပေါ့ကျွန်မနေလာတာလည်းကြာပြီလေနှစ်30လောက်ရှိပါအမီလာလာငါပါဆက်စီယာကြီးဦးမြင့်ပေါ့ဟုတ်ကဲ့ကျွန်တော်ဦးမြင့်ပေါ့အိမ်ပါအဲ့ကျွန်တော်အခုလက်ရှိကတော့ဆက်ပြေးနေတာပေါ့နော်အဲ့ဒီလိုပဲလုပ်နေရတာအခုတော့ကျွန်တော်20ကျော်ပါပြင်လာတော့အစုံမပေါ့ဒီဇယ်ရောတက်စီရောကြာကျွန်တော်ရေခဲကျိတ်ဆက်ပေါ့ကျိတ်ဆက်ခေါ်တာပေါ့ကျိတ်ဆက်ကျိတ်တာဟင်ဒီနေ့မော50 4နှစ်မိသားစုကတော့ဒီမှာလက်ရှိကတော့နှစ်ယောက်ပေါ့ချွေးမနဲ့သားနဲ့ကျွန်တော်အမျိုးသမီးနဲ့ဒါပဲဖြစ်တာတယ်ဒီလိုအလုတ်သွားတာပေါ့အလုတ်သွားခြင်းနဲ့ဖြစ်တာအဖေနောင်တော့သွားတာညီမပတ်ဆံနဲ့ပါတယ်ပါတော့အဲ့ဒီမနက်ပိုင်းကကျွန်တော်ကဆက်ပွားပြည်ပြင်းပြီးပြန်လာအိမ်ကိုပြန်လာအဝတ်စားလဲပြီးတော့ဘင်းနောင်နဲ့သွားတယ်ညီမပတ်ဆံကိုတွေ့တော့အကားသမားတွေ့လိုက်လို့ကျွန်တော်ကအောက်ဆင်းလိုက်တာချင်းတဲ့ကုန်ဆင်းမတက်ရလိုက်တာရလဲရကားလာတာမြင်းနေဟိုပြန်ပြီးတော့တိုင်မှမတိလိုက်ဘူးအဖေလူကပြောမှအဥက္ကင်းနောင်မှဥက္ကင်းကြောက်ကဘာဖြစ်တာလဲဆိုကြည့်တော့အောက်ပါတိုက်ပြီးပါအဲဒီလိုပြောတော့အဆေးုံပို့တယ်ရန်ကုန်ဆေးုံပို့ပြီးတော့ဆေးုံမြားပဲကြာတနေ့တော့ကြာဘယ်ကောက်တနေ့ကြော်တာပေါ့ဘာဖြစ်ရန်ကုန်ဆေးုံနဲ့ဆင်မလိုက်ဆင်မလိုက်တော့မတမ်းမဆွမ်းမတမ်းမဆွမ်းမှကြာတော့ဒီခြေောက်ခြေတုလှုပ်ဖို့ကိစ္စသွားလာတော်တော်နဲ့မလှုပ်ဘူးရမယ်ရမယ်တော့ကြာတော့ပြီးပြီးတော့ကျွန်တော်ဒီခြေောက်ကဒီအနာအယူနာစတီယိုထဲတာအနာလခံနေရတယ်ခါတော့မကြက်ဘူးမကြက်တော့ဆင်လိုက်မှတခါပြန်တက်တယ်တက်တော့ကို့မှာပတ်ဆံကိုဆေးုံတက်လဲပတ်ဆံကုန်းမတော်မဆွမ်းမှာယူရနှစ်ခါတက်တယ်နှစ်ခါပြန်လုခွဲရစတီယိုကဒီဆင်လိုက်မှပဲထုတ်လိုက်တယ်အဲ့ဒါကနည်းနည်းသက်သာတာပေါ့ပြန်လာလိုက်သွားလိုက်ပြန်လာလိုက်ပတ်ဆံတော့တားကုန်သွားတော့အဲ့ဒါကလည်းကျွန်တော်လည်းအနာကျက်ပါပြီတော့အနာမကျက်သေးတဲ့သွားလာပဲစက်ပြေလာခေါ်သွားလိုက်တယ်ကိုကစားဖို့နေရအခက်ခဲကြုံသွားပြီဘောက်ကြုံတယ်ကိုအိမ်ရလဲဆောင်းအောင်မယ်ဟာနောက်ဆုံးတော့လူကဘယ်လိုဖြစ်လမ်းပြီးတော့ရောက်သွားလမ်းပြီးရောက်တော့စက်ပြေရလဲပစံလီဆုလိုက်ဇီဂဲလေးဟိုထက်ကရောင်းလိုက်လေးလေးနဲ့ဘာမှမရောင်းနောက်ညီများရောင်းတာဟုတ်ကဲမင်းတို့မရောင်းငါရောင်းမယ်ဆိုအဲရောင်းလိုက်အဲ့ရဒီနေပဲကိုယ်ကစားဖို့နေမိသားစုစားရတယ်ရတော့အဲ့တော့ကအခုဒရုန်းဆိုရင်300တန်းတော့ဒါဆိုဒါဘာဖြစ်ပြီးရောအေးဆိုင်ကိုဘာလို့ကသူတို့ဖြော်ဒီမှာလာကြိတ်ကြတာများကြိတ်တာဒီမှာဟိုဟာရှိရလေလာဝယ်တယ်လာဝယ်တော့ဒီလိုကြိတ်ဆက်ကိုကျေးဇူးတရားရေခဲကိုကြိုက်လို့လာဝဲကြလက်ရှိကတော့ကိုပိုင်အိမ်ပေါ့က
จะมันนี่ได้แล้วจับไปเลยแต่กูพิจารณาดูเนี่ยซีโอเนี่ยนี่แล้วกูไอ้มาแล้วจะมาจะโน้ตยาวไปชาหนีแล้วมันตัวว่านี่นี่ได้แล้วจะมาจับไปเนาะเนี่ยต้องเสียเราสิวะจีไรนาไรนาบอกจีชีไปบอกไรนามิวเนี่ยชีไปบอกยังคนนั้นไอ้แม่จีจะบูจูบบูจูบว่าเสียไรจะจีซีโอวันนะย้ายอยู่ดีนะที่เจ็ดเดียดเนี่ยช่วยหลานได้ยากอากูบอกจะนอนไรไรเนาะตัวเราไปด้วยเราสิเราขอเปลี่ยนเลยอะไรสิเราไปจะนอนไปตัวเราไงยังแต่เจ็บปีกว่าเราตัวนี้สักปีนี้ไปเราเข้าได้ขาดใจเลยจะมาสักเท่าไหร่ก็ไม่ไหลใครมันตู่ไม่ไหลใครมันตู่อาอีเปลี่ยนเพล่าได้ขาดใจจะมาบอกกองเสียไม่ใช่กองเสียไม่ใช่ดังนั้นตัวอาเดนเนี่ยไหลได้อันนี้ฉลาดสุดเลยเสียงว่าเสียงอะไรบ่เนาะเสียงต้องยงเปียงลูเสียงอะไรเปียงอะไรเลยหน้าปฏิบัติสิบเลยอันเดียวสไลปินโมเรลีดันนะทุกคนเลยไลปินก็มันมาสายอ่ะแม่เบียวละแต่ก้าวหน้าจะมาเอาตามวันที่เอาตุ๊กชาจุ๊ดเลยป้าจะไม่เอาเลยตามวันที่เอาตุ๊กชาจุ๊ดเลยคุณชิมันจะมาเอาลงมาไม่สายเลยไม่สายเลยจะมาเอาบ้าลงมาไม่ใช่สายเลยอ่ะแม่เบียวก้าวเลยดีอ่ะจุ๊ดอ่ะขาจะเราเลยกูกูว่าเนี่ยกูจะยกสายเลยเราเดี๋ยวเราจะเลยบ่เนาะไอ้เราเดี๋ยวพี่เอ๋ยอยู่เราไปเลยไอ้เนี่ยแหละตายอ่ะโยจ้ามรมยานุทอดตัวไปเราไปเยอะตรงนี้อะไรใช่ยังมาตรงนี้เนี่ยตุ๊บสันนี่เนี่ยสุขสันต์ไปที่เอกนี่อยู่สามเดือนไอ้หลุดเราไปเจ้าหนูว่าสาพิษไปไอ้แกยาวบ่เส้นนี่บ่เส้นนี่จะจะไหวว่าเราสิบเอ็งเขาเด็ดเส้นนี่เราสิบป้าจ้าลิลี่อยู่ใจใจเก็บดาวสามเดือนไปเลยอยู่ดิสาใจเรนี่อ่ะใช่ไหมเสร็จแล้วตรุไล่อยู่ซื้อมาไล่กู้ไปกู้ไปแล้วไอ้ญาติเนี่ยเจ้าไม่มาขอไว้เจ้าမျိုးသမီးขอไว้แล้วปะท่านทุบตาแล้วมาทุบกันอาสา9ใบเป้ดิอาสา9ใบเป้เลยเป้เหรอไอ้ตรุมาตอกไปแกยงอ่ะอันน่ะปะท่าน9ใบเป้เลยพี่อ่ะจม้าแล้วมาทุบพี่จม้ารู้ว่าตรุบาสกาเปล่าเลยสรจม้าอ่ะอยากจะจ้วยเสร็จอ่ะโหบอกว่าจ้วยไม่จริงจ้วยเสร็จอ่ะจม้ารู้อำมุมเลยจะมาอยากจะก้าวงูไปก้าวงูไปดิไปดิใครรู้ยากเลิกไปจะมาอะไรไปจังสุดจะมาบ้ามาไม่จังสุดอะไรเอาตัวประกันลงมาเลิกเขาจะแค่เนี่ยเทอะไรเดี๋ยวเทียบเดียวเปลี่ยนเท่าไหร่เลยก็สั่งงานเลยเทียบเดียวทำเทอะไรนับไปลงมาไม่ละงานเต็มไปเลยเอ็บเจ็บเลยนาวิดีโอตัวอะไรสักอะไรยันโชว์เลยเซลล์มาจะมาอยู่ตาบลูเบียวอะไรจะมาตัวเบียวอะไรสักอะไรแต่อันมาถ้าไม่ก็เลยไม่เงี้ยก้าวเลยจะมาเอ้ยเนี่ยกูเย่เลยกูก้าวนี่เลยเชิงยานี่เนี่ยจะนอนรู้เซลล์กงมือเชี่ยมาปอนอ่ะสั่งพี่พี่ข้ามมาเลยเลยตัวเบียวตัวอะไรสักอันอ่ะไอ้ที่กงมือเชี่ยตัวอะไรเบียวขมย่าเลยลายเอ็ดเลยลายเลยขมย่าจะนอนลายเลยมันก็หนาอยู่เลยขมย่าเนี่ยจะนอนเนี่ยเลยบ้านใส่เลยไอ้ลูกกูเบียวละตะเคียนဖြစ်တဲ့ခြေတော့တော့ဒီလိုပဲပေါ့ကိုမိသားစုနဲ့ကိုနေတယ်စားတယ်ဒီဖြစ်သွားပြီဆိုရင်နောက်ပိုင်းပေါ့ကူပဲဝင်းစားရှာရအောင်မရှာလို့ရမိသားစုကဘယ်လိုစားမလဲဒါမဲ့ထွက်တယ်လာတယ်အဲဟိုဒီလက်ပထမလက်တလဲရှိသေးတယ်တုံးလေးလေးပေါ့ကူဆင်လာနောက်ဒီဒီလက်ကဟိုထမ်းတယ်ပဲကခုံးเจ้าကတူတယ်တူတော့အဲကျွန်တော်လုံးလုံးနဲ့ချိန်နေလက်ဘိန်းတွေဂွေးတွေလဲပြီးအဲလိုပဲသွားရတာပါကိုဝင်လာတော့ကိုသွားဒီဖြစ်လာတော့စိတ်ကြတော့မကြဘူးဘာလို့မကြရဆိုတော့စိတ်ကြကြရင်ပို့ဆိုးပါမယ်ဒါမှစိတ်ကြတော့မကြဘူးသွားတယ်လာတယ်ကိုကြားမရရတော့ဘူးရေယူဆိုင်တယ်လေဘာပြောကိုစားနေနေပြီးတော့လုပ်လို့မရကြားမရရတဲ့ကိစ္စရတယ်သွားတယ်ကျွန်တော်မိုးရွာတယ်သွားတယ်နေဘူးလက်သွားတယ်မနာဘူးဒီစက်ကြီးတွေပေါ့ဒီကျွန်တော်တို့96ဝန်းနဲ့အကောင်30စီဂျီစီ300ဆိုတာလေးရှိတယ်အဲ့ဒါလေးပြင်တာပဲမရဘူးဆိုတာကျွန်တော်မှမရှိဘူးရအောင်လုပ်တယ်အေးဓာတ်စီတော့ပြင်တယ်အပြင်သေးတယ်
ဒီဈေးကတော့လာခဲ့ရတယ်တခါကြီးရတာလည်းဈေးဟိုဘောစက်ကြီးတွေကြတခါကျ2000 3000ရတယ်တခါကြီးလည်းတိတယ်ဒီကြတော့ကိုကတောင်းရခက်တာဘာမှလည်းပြစ်တာမျိုးညောစဲပလန်ကြဖြစ်ရင်ဒီက6000ပဲတောင်းပြီးပြန်လာသူတို့ကကျွန်တော်ကအားနာတယ်တခါကြီးလည်းသသိန်းတော့ရတယ်တခါကျ6000 9000နဲ့ပဲလာကုန်ကုန်ပါဒီလားဆိုရင်ဘာမှမရရေချပါ3-4ရက်တခါ5တောင်း1000ရရရတယ်တလားတော့မရဘူးဆိုတာ5 6000သသိန်းရတော့ရတယ်ကိုမိသားစုကစားတော့တော့ဈေးတော့အခုတက်နေတော့ဒီလိုအခုဈေးကရောင်းတာနဲ့ဆက်ပြေနေရတာအဲ့လိုပဲပေါင်းပြီးစားနေရတာတော့တာသမီးကိုအကြီးမကြီးတခါရတလားကို5000ပေးနေပေးတယ်6ပါတော့တော့ပန်းတော့အဲသူကပြီးတဲ့ပတ်စံရရင်ရော့ညလို့ဆံဝဲတာစီဝဲတာခင်းစားတော့ကောက်ဝဲလို့ရစီစားငရုတ်ကတော့ကျွန်တော်ထွက်သွားတယ်ရင်ဝဲတယ်ဆံတို့စီတို့ကဟိုကတမိရပေးတယ်ပြီးအဲဆံဒီစီတို့ဝဲထားတာအဲတခါရကျွန်တော်ရလို့ရှိတယ်5000တော့ရတယ်လေရော့ညလို့ဆံဝဲတာစီဝဲတာအဲ့လိုပဲလုပ်ရတော့မိသားစုကဒီလိုပဲလှုပ်စားတာတာသမီးပြီးတဲ့ဟာဒီလိုပဲစားတော့ဒါမဲ့ကျွန်တော်တာလိပြပြရောပြရောကျွန်တော်သိမ့်ကြိုက်ပေါ့ဘူးပဲကြိုးစားပါစားရှာဘာဖြစ်လဲအခုလေကျမလေးဝမ်းသာတယ်ဘာဖြစ်လို့ဆိုတော့ तू ကလည်းဒီလိုလုံနိုင်တယ်ကျမလည်းလုံကန်းကန်ငယ်လုံနိုင်တော့ဟောလေဟိုပတ်စံလေးရပိုရှန်တော့အမ်ပလိုက်တာတွေမှာလည်းကျမကလှူတယ်သူ့ရဲ့ဝေကျွေးရဲ့နောက်တစ်ခုကသူ့ရဲ့ပေါ့နော်ငရဲတွေပေါ့နော်ကြေအောင်ဆိုပြီးကျမလုပ်ပြီးဘာလို့ရသမျှဟာကိုကျမကောင်းစားရင်ငရဲကြီးတာကျမတို့မိသားစုကအကုန်ငရဲကြီးဟုတ်တယ်မလား तू လဲဒါဟိုကဝကြီးမကုန်ဘူးဒါကျဆတ်ဟုတ်တယ်မလားကျမကအဲ့လိုထိုက်တုံးကထားပြီးလုပ်ပြီး तू အခုလောက်ကရလာတဲ့ပတ်စံဒီအရင်ဆုံးအမွှေးတိုင်းဝင်ဖျားပန်းဝင်ဖျားစင်မှာလိုတာဝယ်ပြီးတော့မှအိမ်အတွက်ကိုတုံးစိတ်ကြတော့ကျွန်တော်မကြတင်းတာကြရင်ကြပါမယ်စိတ်ကြတော့မကြမရဘူးဆိုတော့အလုပ်ကိုမရှိဘူးရအောင်လုပ်ဒါငကိုကောင်းတဲ့စိတ်တက်